အားလုံးမင်္ဂလာပါကိုရီးယားချန်နယ်ရဲ့ဗီဒီယိုကဏ္ဍကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ချန်နယ်ကနေတနင်္ဂနွေသတင်းများအတွက်စန္ဒကဟောကိန်းကိုမျှဝေပေးချင်ပါတယ်ဒီဟောကိန်းကဖျားလောင်းတော်မဟာစန္ဒကရဲ့ဖြစ်စဉ်ခုနှစ်မျိုးကိုအခြေပြုပြီးတော့ရှေ့ဆရာကြီးများကတီထွင်ပြီးတွက်ကိန်းစင်တာချင်းဖြစ်ပါတယ်အလွန်လွယ်ကူရှင်းလင်းတာကြောင့်ဒီနေ့ပညာရှင်များအထိသ
ကျားကွက်ထဲမှာမိမိရောက်ဆဲအသက်ကိုအတွေ့ဘူးဆိုရင်တော့ရောက်ဆဲအသက်ရဲ့ရှင်းတဲ့နေ့ကဇာကွက်ကိုယူရပါမယ်။ဥပမာမိမိအသက်က20ဆိုပါစို့ဇာကွက်ထဲမှာ20မှာပါလာကြောင့်ရှင်းတဲ့နေ့ဖြစ်တဲ့19ဇာကွက်ကိုယူရမှာဖြစ်ပါတယ်။ဒါဆိုရင်ပေးသက်တွေလည်း20ကိုနားလည်ပြီးလို့ထင်ပါတယ်။မိမိတို့ရောက်ဆဲအသက်လိုက်ဇာကွက်ကိုကြည့်ပြီးဟောကိန်းတွေကိုနားဆင်နိုင်ပါတယ်။ဒီအကွက်ရ